မင်္ဂလာပါတော့ဘာဘူးမင်းကောင်ကိုယုံကြည်ကိုးစားတဲ့သူတွေယုံကြည်တဲ့သူတွေအဘဘူးမင်းကောင်ကိုယ်တိုင်ရေးဆက်ခဲ့တဲ့အောင်တိုင်းအောင်တိုင်းဂါရာကြီးကိုလည်းခொနီယသားသမီးရွတ်ဆိုလို့ရအောင်ဟုတ်လားအောင်တိတ်အောင်နမိတ်ဆောင်ပြီးရွတ်ဆိုလို့ရအောင်ဆရာဒီနေရာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်အားလုံးလိုက်မှတ်ပြီးတော့မိမိတို့လည်းရွတ်လို့ရပါတယ်နော်အဲ့လိုရွတ်တဲ့အခါမှာလက်သီးလက်မောင်းတန်းရမယ်အပိုက်တွေပါပါတယ်လက်သီးလက်မောင်းတန်းရမယ်အပိုက်တွေမှာလည်းပဲအားနဲ့မှန်နဲ့လက်သီးလက်မောင်းတန်းပြီးတော့အောင်တိတ်အောင်နမိတ်ဆောင်ပြီးတော့ရွတ်ဆိုတက်ပါတယ်ဒါကဆရာကတော့အဘမင်းနဲ့ငါဆရာနေပြီးတော့ဟောတင်ကြားခဲ့တာဖြစ်တဲ့အတွက်ကောင်းမှုနဲ့အရာဖြစ်တဲ့အတွက်ခொနီယသားသမီးအကျိုးရှိအောင်မျှဝေခြင်းဖြစ်ပါတယ်မိမိတို့ဒီလဲကောင်းမှုနဲ့အရာတွေကိုလိုအပ်တယ်ဆိုရင်ခொနီယသားသမီးတို့လည်းမျှဝေခြင်းလဲဆိုရင်ဒီဗီဒီယိုဖိုင်ကို share လိုက်လို့ရပါတယ်နော်အဘမင်းငင်ကချံပါအဘဦးပြည်သိန်းဆိုတဲ့အဘဘိုးမင်းကောင်တက်စီးတယ်ဆိုတဲ့အဘကြီးတယောက်ရောက်လာတယ်ပေါ့အဘဘိုးမင်းကောင်ထွက်ပွဲတိုင်းဟိုးရင်ရဆိုရင်အဘမင်းငင်ကကျွန်တော်တို့ကိုဟိုကာကြီးတွေနဲ့ပုတ်ပောင်းကိုပို့တယ်ပေါ့နော်ပုတ်ပောင်းကိုပို့တယ်ပြီးပကံလည်းပို့တယ်ပေါ့အဘကလှုပ်ပေးတယ်အဲ့လိုမျိုးလှုပ်တယ်ပုတ်ပောင်းမှာတရားရှိပြီးပွဲတွေပါထိုးတယ်အသက်ကလေးနည်းနည်းရတာအဘတောင်ပေါ်မတက်နိုင်မတက်နိုင်တဲ့ခါကျတော့အဘမင်းငင်ရဲ့ချံပါပဲတရားရှိပြီးပွဲနဲ့ဖောက်ပွဲထိုးတယ်ပေါ့နော်အဘပုံမင်းအောင်ဖောက်ပွဲထိုးတယ်ပေါ့ထိုးတော့ခုနကပြောတဲ့အဘဦးကြည်သိန်းဆိုတဲ့ပုံကိုကြီးကလာတယ်ပေါ့နော်သူကမနောလှတဲ့ခါကျတော့အဘပုံမင်းအောင်တက်စီးတယ်ပေါ့နော်အဘမင်းငင်ကလည်းအဲ့လိုယုံကြည်တယ်ပေါ့အဘမင်းငင်ကအဲ့လိုမျိုးလေးယုံကြည်တယ်ကျွန်တော်တို့လည်းယုံကြည်ပါတယ်ဆိုတော့အဘဦးကြည်သိန်းကတက်စီးတဲ့ခါကျတော့အဘမင်းငင်ကဘယ်သူလဲပေါ့ဟုတ်တယ်အဘမင်းကောင်ပေါ့ကဲအဘဘုံမင်းကောင်ဆိုရင်တော့အဘကြီးခொနီယသားသမီးတွေကငွေတွေဝင်အောင်ရွှေတွေဝင်အောင်လို့ဓာတ်ရည်တွေအားလေးပြောခဲ့ပါဆိုတော့အဲ့ဒါအဘဘုံမင်းကောင်ဓာတ်စည်းတယ်ဆိုတော့အဘဦးပြည်တယ်ကအခုဆရာပြောပြမယ်အတန်ကိုရွတ်ပြပါတယ်အဲ့တော့ငွေဝင်ခြင်းတယ်ဆိုရင်လည်းငွေရွှေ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 လို့ရောတယ်ဘယ်လိုလဲငွေရွှေငွေရွှေငွေရွှေဆိုတော့ပြောင်းပြန်လိုက်လှန်လိုက်တော့ငွေရှိပေါ့နော်ငွေရွှေငွေရှိတဲ့အဲ့တော့ဘာမှမကောင်တက်စီပြီးပြောခဲ့တာပေါ့နော်အယုံကြည်ရွတ်လို့ရပါတယ်မယုံကြည်တဲ့လူတော့ကျွန်တော်မပြောဘူးယုံကြည်တဲ့သူချက်ပါအဲ့တော့နောက်တစ်ခါကျတော့ထပ်ပြောပါတယ်ရွှေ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 ဆိုတော့ကြောင်းပြန်လာလိုက်တော့ရွှေရှိပေါ့ရွှေရွှေရွှေရှိပေါ့နော်ဒါကတော့ဘာမှမကောင်တက်စီပြီးတော့အဘဦးပြည်တရားနဲ့ပြန်ပြီးတော့ပြောခဲ့တယ်ဂါရာပေါ့ဗျာအတန်ပေါ့ဗျာဒါကတော့ဘာမင်းငါချာမှာကျွန်တော်ကြားခဲ့ ሁላ နားနဲ့ဆက်ဆက်ပေါ့နော်ဆိုတော့ယုံကြည်တဲ့သူတွေငွေတွေရှိခြင်းရင်ရွတ်လို့ရပါတယ်ရွှေတွေရှိခြင်းရွတ်ပါယုံကြည်နဲ့ရွတ်ပါနော်အဲရွတ်လို့ရပါတယ်အခုဆရာအောင်တိုင်းဂါရာကြီးကိုသင်ပေးပါမယ်အောင်ထူးဆန်းအောင်တိုင်းဂါရာကြီးဖြစ်ပါတယ်ဒါကတော့အဘဘိုးမင်းကောင်ကိုတိုင်းရေးဆက်ထားတဲ့အောင်တိတ်အောင်နမိတ်ဆောင်တဲ့ဂါရာကြီးဖြစ်ပါတယ်တခါတည်းမှတ်ပါအောင်တိုင်းဂါရာကိုရွတ်ဆိုတဲ့အခါမှာအားနဲ့မှန်နဲ့ရွတ်ရင်အကောင်းဆုံးပါပဲခင်ဗျာအောင်ထူးဆန်းမှန်းတိုင်းဝင်ထင်ကျော်သောစောင်းတီးဖြူလူထိန်မိုးဟိုးဟိုးကျော်ကျော်ဝန်းတက်ဗတ်မရှောင်ခေါင်ဖုံးကြီးထီးရွှေနှမ်းမှန်းအိမ်ရရာစာအေးဟိအေးဟိငါတို့ရှိရာစီဘွားလာဟုငါတို့ရှိရာကြီးဘွားလာဟုငါတို့ရှိရာပညာလာဟုငါတို့မှန်တရားတပါလူမျိုးကြတို့ကြော်ရန်နေနှင့်စောရန်ခွေ၍မညင်းမဆန်မခံမဝွန်လွန်ကြောက်ရွံ့ကတဆက်ကြဝလာလုံးတကဘာလုံးတပြီလုံးတမျိုးလုံးတရွာလုံးတမိသားစုလုံးလက်ယုံတန်းကအောင်ပါစေတော်အောင်ပါစေတော်အောင်ပါစေတော်အောင်စေရတုအောင်စေရတုအောင်စေရတုအောင်စုဩပါအောင်မင်္ဂလာဖြင့်အောင်ချာပေါ်ထွန်းအောင်ဘုံကျွန်းတက်အောင်ပနတ်ဖြင့်အောင်ပန်းပန်မိအောင်မီအောင်မီအောင်မီဟေးဇီတမေအောင်မီဇီတမေအောင်မီဇီတမေအောင်မီအဲ့ဒီလိုယူရပါတယ်ဒါတော့ဘာမလို့အဘဘုံမင်းကောင်ရ
ရေးဆက်ထားတဲ့အောင်တိုင်းကာလကြီးဖြစ်ပါတယ်ခင်ဗျအောင်တိတ်အောင်နမိတ်ဆောင်ပါတယ်ယုံကြည်ယွတ်လို့ရပါတယ်သူတစ်ပါးတွေယွတ်တဲ့အခါမှာဘာယွတ်လို့ယွတ်မှန်းမသိဘူးဖြစ်နေမှာဆိုလို့ဆရာကဒီနေရာကနေမှန်မှန်ကန်ကန်လေးမျှဝေပေးတာဖြစ်ပါတယ်နော်ကဲအဘဘုံမင်းကောင်ရဲ့သားသမီးများအားလုံးအဲ့တော့ငွေတွေရှိကြပါစေရွှေတွေရှိကြပါစေအားလုံးကိုကိုယ်စိတ်နှပြချမ်းသာချမ်းသာပါစေလို့လည်းဆုတောင်းပေးပါတယ်ခင်ဗျ